ကြည့်တဲ့အချိန်မှာသူတို့ရုံးမှလူမရှိဘူး။ဟုတ်။ဟုတ်။သူကကောင်းရှင်ရပ်ဘက်ကောင်ဆက်ဆိုတာသူကဟုတ်ကဲ့။အများသူတို့ခံထားတယ်။သူကရာကြီးတောင်ပြီး။ဟုတ်ဟုတ်။အဲ့တော့သူကရုံးရမှာတတမတည်းမရှိဘူး။ဟုတ်။